ရိသတ်များအားလုံးပဲမင်္ဂလာပါ N25 မြန်မာ Audiobook Channel မှာကြိုဆိုပါရစေ။ကြည့်ရှုသူပရိသတ်တွေကိုခုပြပြပြီးမှာတော့စိုင်းဆရာရှုထောင်ရေးသားချရတဲ့မောင်စံရှာနှင့်သူစံသောဦးချမ်းပတ်အထိတ်အမှန်မှုဆိုတဲ့စုံတော်ဝတ္ထုလေးကိုပြပြပြီးမှာဖြစ်ပါရှင်။ပရိသတ်များရှင်။ဝတ္ထုလေးကိုမပြပြခင်မှာကြည့်ရှုသူပရိသတ်တွေကကျွန်တော်တို့ Channel ကနေအသင့်အသစ်တင်မဲ့ဝတ္ထုလေးတွေကိုသိရှိရအောင် Channel လေးကို Subscribe လေးနဲ့ဘေးနားနူတီဘဲလေးကိုနှိပ်သွားဖို့မမေ့ပါနဲ့နော်။ဟုတ်ကဲ့ပါရှင်။ဝတ္ထုလေးရောတနေ့တော့နည်းနည်းခင်ချိန်မှာကျွန်တော်ရဲ့မိတ်ဆွေကြီးမောင်စံရှာကစားတိုက်ရနေရတဲ့စာရီကိုဖွင့်ပြောမှဖတ်နေတဲ့အချိန်ကျွန်တော်အနီးရသတင်းစာတစ်စောင်ကိုဖတ်ရှုလိုက်တော့မောင်စံရှာကရုတ်တရက်ရှီမောလိုက်တဲ့အတန်ကိုကြားရတာနဲ့ပဲကျွန်တော်ကဘာရီများသဘောကျနေလို့လဲဗျာကိုစံရှာရဲ့ဆက်ကလေးတို့လူစုဟာကြုပ်ကိုတီးချောင်းကျန်နေတယ်ဗျာမတ်တင်မြက်ကတတိပေးလိုက်ရှာတယ်ဘယ်အမှတ်တင်မြင်လဲစိုးပေတို့အတင်းနေရမတ်တင်မြင်လားအစ်စ်ပဲကိုတိမ်မောင်ကြီးမတ်တင်မြင်လေးကြောက်ကကန်စတာမကောင်းရှာလို့လူစိုးတွေနဲ့ပေါင်းသွင်းပြောမှနေရရှာပေးမယ်လေကျုပ်တို့ဘောမှာအင်မတန်ကိုမြစ်တာချပြောမှလူစိုးတွေကကျုပ်ရဲ့အသက်ကိုလှုပ်ကြံမဲ့တည်င်းရတိုင်းတတိပီးနေရှာတာဗျာရော့ရော့ရော့သူ့စာကိုခမညာဖတ်ကြည့်စမ်းပါဦးဗျာအဲ့လိုပြောပြီးစာတစာကိုကျွန်တော်လမ်းပြီးတော့အခုလိုပဲတွေ့မြင်ရပါတယ်မိသည်ကိစ္စနဲ့မှตาရကုံးရွာကိုမလာပါနဲ့ဆက်ကလေးတို့ကဦးစံရှာကိုအဲ့ဒီရွာမှာအဆုံးစီရင်ဖို့အတွက်ကြံနေကြပါတယ်မတ်တင်မြင်တဲ့အဲ့ဒီမှာကျွန်တော်ပြောတယ်ตาရကုံးရွာဆိုတာဘယ်မှာလဲဗျာစုံနိုင်ရောလေကြောက်ရလည်းမကြဘူးသွားစရာကိစ္စလည်းမရှိပါဒါပေမဲ့အခွင့်ပေါ်လို့ရှိရင်လည်းသွားရမှာပေါ့လေလူစိုးဆိုတာကြုတ်လို့လူကိုတီချောင်းကြံမဲဆိုတာမယုံကြည်စရာမဟုတ်ပါဘူးဗော။ဒါပေမဲ့သူတို့ကြောက်လို့မသွားရမလာရဘူးဆိုရင်တော့ခက်မကုန်ဘူးလားဗျာ။ခက်တာတော့ဘာပြောစရာရှိတယ်လဲဆရာကြီး။အင်မတန်ခက်နေတာဗော။အဲ့လိုပြောတန်ကြတဲ့အတွက်ကျွန်တော်တို့နှစ်ယောက်ကတကားစီကိုမှော့ပြီးကြည့်ကြတော့အင်စပိတ်တော်မောင်အောင်ဖီကအခန်းထဲကိုဝင်လာပါတယ်။ခမည်းကဘာတွေခက်နေပြန်ပြီလဲ။ဓမြမို့လား။လူတက်မှုဆရာကြီး။တတော်ကျက်တဲ့လူတက်မှုပဲ။ဘယ်လမ်းမှာလဲဆစ်ရှစ်လမ်းမှာပဲဆရာလူတယောက်ကတိုက်ခန်းကားပြီးနေတယ်တဲ့ဒလာစီလို့ဒရဝန်ကတိုင်လခတောင်းပဲလို့သွားတော့အေရှန်လည်းမတွေ့တိုက်ခန်းထဲမှာလူတယောက်လောလောလတ်လတ်သေးပြီးနေတာကိုလည်းတွေ့ရတယ်တဲ့တိုင်ရှင်ကလာပြောတော့သူ့ရဲ့တိုက်ခန်းကိုငားတဲ့လူကပူပူဝဝအသားပြပြူးတယ်ဆရာတေးတဲ့လူကပိပိရှိရှိအသားညူညူတဲ့ဆရာရဲ့အေရှန်ပြန်မလာတဲ့ပုံထောက်တော့သူကပဲတက်ပုံပေါ်တာပေါ့လေဒါပေမဲ့ရန်ကုန်မြို့ပေါ်မှာပူပူဝဝအသားဖြူဖြူတွေပေါ်လေတော့ရှာဖို့ရအကျက်သားกว่าဒါကြောင့်လို့ဆရာစီကိုကျွန်တော်ပြေးလာတာပေါ့ဆရာရင်အားလဲလို့ရှင်တော့တစ်စိမ့်လောက်လိုက်ခဲ့ပါဦးဆရာအဲဒီနောက်မှာကျွန်တော်နဲ့မောင်စံရှာတို့ကမောင်အုပ်ဖီနဲ့တူဆစ်ရှစ်လမ်းကိုမော်တော်ကားတစ်စီးနဲ့ထွက်ခဲ့ကြတော့တခုတော့သုံးထက်တိုက်ရှစ်မှာကားကိုရက်ပြဲနောက်အလောင်းရှိတဲ့ဒုတိယထက်ကိုတဲကြတယ်အကန့်နဲ့ကိုဝင်ကြပြီးတော့ကလထိုင်အကျိုးပဲ့နှစ်ခုစပွဲဝိုက်ကလေးတစ်ခုရွက်ဖြည့်ကတင်တစ်ခုကိုပဲစုံနှုတ်စွာခင်းကျင်းထားတဲ့အက်ခံအတွင်းကျမ်းပြင်ပေါ်မှာလူတယောက်ကရင်ဝမှာတမြောင်တန်လန့်နဲ့ပက်လက်လန်တည်နေတာကိုတွေ့မြင်ရတာပါမျက်နှာထောင်မှာလည်းတင်းငိမ့်အီချမ်းစွာမရှိပဲမကြည်မကြမ်းမဆက်မပြက်အသက်ထွက်ရှာတဲ့အတွက်တုံမုံပြီးရှိနေတာကိုများစွာကြောက်ရွံ့ဖွယ်ကောင်းလာပါတယ်အလောင်းကိုတည်တည်ချာချာကြည့်ပြီးရဲ့နောက်မှာဒီခန်းထဲကိုဘယ်သူဝင်ကြသေးရလဲကျွန်တော်ရင်တိုက်ရှင်ကလာရင်တရဝံရင်ဒါပဲဝင်ပါတယ်ဆရာခြေရခင်ကြီးရောက်ကလည်းတိုက်ရှင်ကလာနဲ့တရဝံတို့ရဲ့ခြေရကိုကျုပ်ကမမြင်ဘူးတော့ခက်တာဖြစ်နေပြီဗျဒါမဲ့တီးတဲ့သူကဘယ်လိုလူစားမျိုးဖြစ်တယ်ဆိုတော့အလောင်းကိုပဲတိတိကျကျကြည့်ရတော့မှာပဲဗျာအဲ့လိုပြောတော့မောက်ဆန်ရှာကအလောင်းရဲ့ခြေလက်အင်ကစတာရီနဲ့အိတ်ဒီအိတ်တွေကိုလန်လောတိရှုနေတာပါတီးတဲ့သူကမောင်ဖေပြောတဲ့အတိုင်းပိပိရှိရှိဖြစ်လေတော့ရောလုံကြီးတစ်ပတ်ရှင်ဂျက်ကလက်အင်ကြီးအနဲ့နောက်ပိတ်ဖက်နဲ့အညူရောက်ခေါင်းပေါင်းအုပ်ပေါင်းခက်ဆန်ဆောင်နဲ့ရှိနေရှာတာပါမောင်စံရှာကအလောင်းရဲ့အင်ကြီးအတွင်းမှာရှိတဲ့ပစ္စည်းတွေကိုနှိုက်ထုတ်ကြည့်ရှုလိုက်တော့အဲ့ဓာတွေကလက်ကပဝါတစ်ထဲပိုလိုစီးကရက်တစ်ပူမိချစ်ဘူးတစ်လုံးဝေးသုံးချက်နဲ့မူးစင်းမှတ်စစ်ဆက်နှစ်ပေပဲဖြစ်ပါတယ်လက်ကပဝါနဲ့အတူပြားနည်းနည်းလေးပါလာတာကိုမြင်တဲ့အတွက်မောင်စံရှာကအင်ကြီးအိတ်ကိုလန်လောကြည့်ရှုတော့အတွင်းဟာ secret ပြာနဲ့တူတဲ့ဒီပြာမုတ်ကိုထွက်ပေါ်လာတာပဲဖြစ်ပါတယ်။အဲဒီနောက်မှာမောင်စံရှာက
အေးတဲကြီးပဲတော့ပြင်မသိနိုင်ဘူးပြောမသိနိုင်ဘူးဒါပေမဲ့တော်တော်တန်တန်လောက်နဲ့တော့အကဲခတ်နိုင်ဖို့ရှိပါရဲ့ဘာများအကဲခတ်နိုင်လဲဆရာကြီးကြားပြစီတည်တဲ့သူကလက်နေဆက်ရိုက်ချားဖြင့်အသက်မွေးတဲ့စီးတယောက်ဖြစ်တာနဲ့တူတယ်လက်နေဆက်ရိုက်တက်ပေးမဲ့လဲကြောင်းထွက်မဟုတ်မိမိဘာသာလေးကြားဖြစ်ပေါ်တော့တက်မြောက်ပြီးတော့လက်ခနဲ့နေလေးနဲ့လောက်ကင်နိုင်နေတူတယ်ပတ်စံကြီးငွေတက်တဲ့အတွက်ထွေတာသုံးဆွဲတဲ့အလေးအကျင့်လည်းရှိရနေတူတယ်တူတော်စစ်စစ်ဆက်ဆက်ရှိတဲ့သားများလည်းရှိရနေတူတယ်ဒီလောက်ဆိုရင်လည်းလွန်ပြီပေါ့ဆရာရဲ့တစိမ့်လောက်ရှင်းလင်းပြောမှပြပါဦးဆရာရဲ့ကျောင်းကပေါ်ပြီးမှပြောတာတော့ခမည်းကမတွေးမိသေးဘူးလားဒီလိုဗျာတေးသူရဲ့လက်ထည့်လေးကိုပဲကြည့်စမ်းလက်ဝဲဘက်ကလက်ကလေးနဲ့လက်ညိုလက်ရဘက်ကလက်ညိုနဲ့လက်ကလေးလက်တကြွတွေကလက်ထည့်ကလေးတွေမှားနေဘူးလားမမရဲဆရာဒါကြောင့်မလို့လက်နေစဲရိုက်ကြဖြစ်အသက်မွေးဝမ်းကြောင်းပြုတ်တင်းစရာကိုထင်ရှားနေပြီလေဒါကြောင့်မလို့ကျောင်းထွက်မဟုတ်ကြောင်းရောဆရာလက်နေစဲသင်တဲ့ကျောင်းဆိုရင်တော့လက်ဝဲဘက်ရောလက်ရဘက်ရောငါးချောင်းစလုံးရိုက်တက်အောင်တင်ရတယ်ဗျဒီလူကသူ့ဘာသာသူလေ့ကျင့်ပြီးတက်တဲ့အတွက်ကြောင့်မလို့တစ်ဖက်က3ချောင်းတစ်ဖက်က2ချောင်းနဲ့အသုံးပြတက်တာကောင်းပါရဲ့ဆရာဒါဆိုရင်တော့ချွေတာသုံးဆွဲတာရောတို့အဲ့ထင်ကပြာတွေဝဲတွေ့နေရမှာလားဒီဟာတွေကတော့တခြားမဟုတ် secret ပြာတွေဗျဘယ်နေကြောင့်သူ့ရဲ့အဲ့ထဲကိုရောက်နေရတာလဲ secret ကိုတဝက်လောက်ပဲတောက်ပြောင်းမှကျန်တဲ့အတူကလေးကိုမိငိမ့်ပြီးအဲ့ထဲမှာထည့်တက်တဲ့အကျင့်ရှိတယ်လို့ကျောက်ကဆိုတာစစ်စစ်စစ်ရှိတဲ့တာမယာရှိပုံရရောဆရာသူ့ရဲ့ရှက်အင်ကြီးကိုကြည့်စမ်းအောက်ဆုံးကအင်ကြီးတီးကဒီအပြင်အသီးတွေနဲ့မကျူနောက်မှတက်ထားတဲ့အသီးပြတုံးတီးကခက်ဖြူဖြူတက်တီးကခက်ညွညွရှိနေတယ်မစစ်ဆက်တဲ့မိမဆိုရင်တော့ရှက်အင်ကြီးတီးပြုတ်ရင်တက်ဖို့မရဘူးပြပြီးတော့မှသူ့ရဲ့လက်ကပောင်းအောင်ကြည့်စမ်းမီးလောင်ပေါက်လေးတော့အချီကလေးနဲ့ရက်ပြောင်းမှဖားထားတော့တွေ့ရတယ်မလားမမရဲဆရာအဲ့ရဟာလဲစစ်စစ်တဲ့မိမတယောက်ရဲ့လက်ရာဗျရှင်းပါပြီဗျမြင်ရလဲမြင်တက်ပါတယ်ကဲကိုအောင်ဖေတက်တဲ့လူကိုတွေ့ကျင်တော့တည်တဲ့သူကဘယ်သူဖြစ်တယ်ဆိုတာအယုံဆုံးစုံတော့ပြီးမှပဲဘယ်သူနဲ့ရန်စရှိတယ်ဆိုတာကိုသိနိုင်တာဟုတ်ဗျဒီတော့တည်သူအကြောင်းသိရအောင်အလုတ်တိုက်တွေမှာရှောက်ပြောင်းမှစုံတော့ချီပြီးတော့ခမရအလောင်းကြီးလဲစေးရောင်ကိုပို့လိုက်တော့ကျုပ်ပြောင်းမယ်အဲ့ဒီနောက်နေ့ရက်လောက်ကြားတဲ့အချိန်မှာမောင်စင်ရှားကတိုက်ခန့်အကျဉ်းမှာရန်ကုန်ကီဆက်တည်င်းစာကိုဖတ်ရှုရကနေမောင်စင်ရှားကကိုသိန်းမကြည်စမ်းပါဦးဗျာကျုပ်တို့လူတွေ့ပြီချင်းနေအဲ့လိုပြောတော့တည်င်းစာကိုကျွန်တော်ပေးလိုက်တော့တည်င်းစာမှာအလုံးလစ်လက်တဲ့နေရာကြုံညာတဲ့အပိုင်းအခုလိုပဲတွေ့မြင်ရပါတယ်လက်နှိပ်ဆက်ရိုက်တဲ့သူတယောက်မြန်လူရှိတယ်တဲ့အလုံးမှာအမြင်ဆိုပြီးမှုတ်ချမစိုးနိုင်ဒီနေရာမှာလောက်ကင်နေတဲ့သူပြန်လာခဲ့မယ်ဆိုရင်တော့လောက်ကင်သမ ्या ရက်ကိုရှင်းလင်းပေးမယ်တကယ်လို့သူပြန်မလာခဲ့ဘူးဆိုရင်တော့အလုပ်ကိုကျင်းနေမယ်ဆိုရင်အမြဲတမ်းခတ်ထားလိမ့်မယ်တဲ့အစ္စရာမနေဂျာဒယ်လဟိုဇီလန်ကုန်စုံဆိုင်ကြီးတဲ့အဲဒီနောက်မှာကျွန်တော်နဲ့မောင်စံရှာကအဝတ်တွေကိုလဲလဲပြီးတော့မှအဲဒီဆိုင်ကြီးကိုရောက်သွားကြတယ်ဆိုင်ထဲကိုရောက်တော့ကလာစီတယောက်ကမနေဂျာနဲ့တွေ့လို့ရင်ခဏလောက်ဆိုင်ငှက်ဖို့ပြောဆိုတော့နေပါစီကွယ်ကိစ္စရေးမကြီးလာပါနေပါဦးကွယ်ဒီတိုက်မှာအရင်ကလက်နေဆက်အလုပ်လုပ်နေတဲ့လူတယောက်ရှိပါတယ်ကိုဘဆန်နဲ့မဟုတ်လားကိုဘဆန်လို့တော့မရှိပါဘူးကိုဘရှင်ဆိုတော့လှုပ်ဖူးပါတယ်ရှင်ပပိန်ရှိရှိအသားခက်ညိုညိုလေးဟုတ်တယ်ဆက်အခုပဲသွားလဲမသိဘူးမလာတာ3-4ရက်လောက်ရှိသွားပြီ तू မလာတာကျွန်တော်အားကြီးကိုဒုက္ခရောက်နေတာ तू ရှိတော့ကလူတယောက်အသားပြပြတယောက်ခဏခဏမလာဘူးလားဟာခဏခဏလာတယ်ဆက်ဘရဆက်ကဟိုနေရာပဲဧည့်သည်တွေလက်မခံရဘူးလို့ပြောလိုက်တော့ तू ကလည်းမလာတော့ကိုဘရှင်လည်းပျောက်သွားရောဒီလိုလာတဲ့အခါမှာဘာစကားများပြောတတ်ကြတဲ့ရလဲမကြမိဘူးလားဘာပြောရတော့ကျွန်တော်မသိဘူးတူအာကြီးကိုပြောကြတာဟိုလူကတကားပေါက်ကနေပြောမှတင်းနေကုန်နေနေတာယာကုန်းလာခဲ့အောင်တော့လို့မှားသွားတာကျွန်တော်ကြားလိုက်ရတယ်အဲ့ခါမှာမောင်စန်ရှာကတာယာကုန်းဆိုတဲ့နာမည်ကိုကြားတဲ့အတွက်ကျွန်တော်ကိုလှည့်ပြီးကြည့်ပြန်တော့ဒီတိုက်မှာဘာပြည့်စီတွေပျောက်သေးလဲဟိုတနေ့ကမိခင်တစ်တာတော့မှာဖျောင်းတွေကက်နေတာကိုဘရဆက်ကမြင်လို့မတင်ငါနာနဲ့ပဲရှိတဲ့ငွေတွေကိုဘယ်ပို့လိုက်တယ်ဆက်ဘာမှတော့မပြောက်ထင်တာပဲအဲ့ဒီနောက်မှာမောင်ဆန်ရှာကကလားစီကလေးကိုကြီးစုတင်ကြောင်းပြောပြီးတိုက်ထင်းကနေထွက်လာခဲ့ကြတော့လန်ခီမှာမောင်ဆန်ရှာကပြောပါတယ်ကြုတ်ထင်တဲ့အတိုင်းပါပဲဗျာအလုတ်တိုက်
တန်တစ်တာတော့ကိုမရှင်ကဖျောင်းပုံနေပြောမှပူပူဝဝလူကိုပြီးခိုးလူကညလာပြောမှတစ်တာကိုဖွင့်အကြည့်မှသူတို့လာမတွေ့ရလေတော့ညာရမလားလို့အဆုံးစီရင်လိုက်တာနဲ့တူတယ်ဒါနဲ့တူတယ်ဒါပေမဲ့တာယာကုန်းရွာဆိုတဲ့စကားကထူလာကြည်လာဗျာမတင်မြက်ကခမည်းကိုတတိပီးချတာလေတာယာကုန်းအခုလည်းပဲတာယာကုန်းပါပဲလားမတော်တဆတူလီရောတလားဗျာမတော်တဆမဟုတ်ဘူးကိုသိမ့်မပူပူဝဝအသားပြဖြူဆိုတာတခြားသူမဟုတ်ကျုပ်တို့ဆက်ကလေးဆိုရဲကောင်းပဲကဲကိုသိမ့်မဒီကောင်ဒီတစ်ခေါက်တော့မိအောင်ဖမ်းရမယ်တာယာကုန်းဆိုတာဘယ်မှာရှိရတော့မစုံနိုင်နေပုံထဲမှာရှာပြောမှလိုက်ကြရလိုက်မယ်နေအိမ်ကိုရောက်ကြတဲ့အခါမှာမောင်ဆန်းရှာကမြမပြည်မြပုံကြီးမှာတာယာကုန်းဆိုရဲမျိုးရှာဖွေပြောမှမတွေ့ရှိရနဲ့ပဲဒီ street တစ်ခုစီပုံကြီးချက်ပြီးရိတ်နှိတ်ချတဲ့မြပုံတွေကိုတစ်ခုစီဖျက်ပြောမှရှာတယ်နောက်ဆုံးမှာပသိမ်ဒီစထရိတ်အတွင်းတကုသောချောင်းငယ်ရဲ့ကမ်းပါပေါ်မှာတာယာကုန်းဆိုရဲရွာနမည်လေးကိုတွေ့ရှိတော့ဂိုင်းကိုသိမ်းမပြစ်စင်းလေးတွေပြင်ပြီးတော့အမြဲတင်းမော့နဲ့ဒီနေ့ညကျုပ်တို့လိုက်ကြရလိမ့်မယ်ကျွန်တော်တို့ကပသိမ်မြို့ကနေဂျပန်တန်ပတ်ဒစင်းငါးပြင်းနောက်တာယာကုန်းရွာကိုရောက်ကြတော့အဲ့ဒီရွာမှာတန်ငါရွာကလေးဖြစ်ပြီးတော့အင်ဂျင်90လောက်ပဲရှိပါတယ်မောင်ဆန်းရှာမှာအရေးကြုံတဲ့အခါမှာအသုံးပြုဖို့အတွက်အထည်အလိုက်တွေဝေချမ်းထားတာဖြစ်တော့ကျွန်တော်တို့နှစ်ယောက်ကအထဲသေးတွေဖြစ်နေပဲရွာသူကြီးအိမ်ကိုသွားရောက်ပြောမှတဲခိုကြတယ်ကျွန်တော်တို့ဆိုက်ရောက်တဲ့အချိန်မှာတော့ည၈နာရီကျော်ချိန်ဖြစ်တော့အဲ့ဒီရွာမှာအငိတ်ပွဲတပွဲတီးမုတ်လျက်ရှိနေတာပါအဲ့ဒီပွဲမှာမင်္ဂလာဆောင်ပွဲဖြစ်တယ်ဆိုတာကိုကြားသိရပြီးတဲ့နောက်မှာမောင်ဆန်ရှာကရွာသူကြီးကိုရန်ကုန်မြို့ကနေတခြားဧည့်သည်တွေဆိုက်ရောက်နေသလားလို့မေးမြန်းတော့အဖိုးကြီးတယောက်နဲ့ဇနီးငယ်ငယ်ကတအိမ်မှာပဲဖြစ်ဖြစ်တရုတ်ကပြားတယောက်ကတခြားတအိမ်မှာပဲဖြစ်ဖြစ်ဆိုင်ရောက်လေရှိတဲ့အကြောင်းသူတို့ကငရဲ၆တွေဝယ်ယူဖို့အတွက်လာရောက်ကြတဲ့အကြောင်းကြားသိရတယ်ဆိုတာကိုပြန်ပြောင်းမှပြောပြပါတယ်။အဲညမှာကျွန်တော်ကတမန်ပေါ်မှာရုတ်တရက်အီးမိတဲ့အတွက်ချမ်းစစ်စိတ်ဖြစ်ပြီးတော့မှဦးကောင်းကြိုက်တဲ့ဝေဒနာဆွဲကပ်လေရှိနေတော့မောင်ဆန်ရှာနဲ့အတူမလိုက်ပါနိုင်ဘဲနဲ့အိမ်မှာကြံရင်ခဲ့တော့အဲ့ဒီအဖြစ်ပြက်တွေကမောင်ဆန်ရှာပြန်ပြောပြတဲ့အတွက်သိရှိရတဲ့အချင်းညာတွေပဲဖြစ်ပါတယ်။မောင်ဆန်ရှာကကျွန်တော်ကိုကွင်းနိုင်စီတစ်ခွက်ကိုတိုက်ခဲ့ပြီးနောက်မှာအငိတ်ပွဲကိုထွက်သွားလေတော့မောင်ရင်ကဆိုင်အနီးမှာအဖိုးကြီးတယောက်နဲ့ရုတ်တရက်တိုက်မိတဲ့အတွက်အဖိုးကြီးကမိမိမှာမျက်စိမုံတာဖြစ်တဲ့အတွက်မတော်တဆတိုက်မိတာဖြစ်တယ်ဆိုတဲ့အကြောင်းတတုံရီပြောဆိုပြောမှထွက်သွားနေတာပါမောင်ဆန်ရှာလည်းအဲ့ဒီအဖိုးကြီးကိုမမြင်ဘူးပေမဲ့လည်းအတန်ကိုတော့ကြားဘူးတယ်လို့ချင်မဲ့ပြောမှတွေးတောနေပေမဲ့လည်းမပေါ်နိုင်ပဲရှိနေတာပါဒါပေမဲ့အဲ့ဒီသူကငါသိပူတဲ့သူဖြစ်ရမယ်လို့မကျင်းနဲ့ဖြစ်တာနဲ့ပဲမောင်ဆန်ရှာကအဖိုးကြီးရဲ့အရေးအကဲကိုမနီးမဝေးကနေချောင်းမြောင်အကဲခက်လဲရှိနေတာပါ။နိုင်တဝက်လောက်ကြာလက်ပြီးမှလည်းအဖိုးကြီးကပွဲပြင်ကိုထွက်သွားပြီးရနောက်မှာရေစိမ့်ရှိတဲ့နေရာကိုသွားလိုက်တော့မောင်ဆန်ရှာကလည်းမလဲမကန်းကနေအမတ်မဲ့လိုက်သွားနေပါတယ်။အဲဒီညမှာတော့လာဆန်း73ရင်းညဖြစ်တဲ့အတွက်လာရောက်မှကောင်းစွာထွန်းလင်းလဲရှိတော့အဖိုးကြီးကရေစိမ့်နီးကိုရောက်တဲ့အခါမှာတောင်မြောက်လေးပါကိုကြည့်ပြင်းတော့ဘသူကမှမမြင်နိုင်နဲ့ပဲကုန်းပြောမှထားတဲ့ဓာတ်ကိုတက်မှတ်စွာရက်လိုက်တာနဲ့တပြိုင်နဲ့မောင်ဆန်ရှာကအနီးကိုကြီးကပ်ပြီးမိတတို့လောက်ပြေးစမ်းဗျာကိုစိုးပြီးလို့ပြောလိုက်တော့အဲ့ဒီသူကဆလိတ်တူကိုလွှတ်ချလိုက်အောင်အံ့ဩသွားပါတယ်အကြောင်းကတော့အဲ့ဒီသူကတခြားမဟုတ်ရန်ကုန်မြို့ပေါ်မှာတိုက်ဖောက်မှုအကြမ်းကြီးလူရဲမှုအခက်ခါပြန်ပြေးမှုပေါင်းများစွာကျူးလွန်ခဲ့ပြီးပလိတ်တွေဖန်စီမမိနိုင်နဲ့လူစုကြီးစိုးပေပဲဖြစ်ပါတယ်။ဦးစန်ရှာကပြောပါတယ်။ဒီလောက်တောင်တုံလို့ရတလားကွယ်စိုးပေရဲ့ကျွန်တော်လန့်သွားတာကဖမ်းမအောင်လန့်တာမဟုတ်ဘူးဗျ။ဘယ်သူမှမရှိဘူးမှတ်နေတော့။ဘုံကနေဆရာရဲ့အတန်ကြားလိုက်ရလို့လန့်တာပါဆရာ။ကဲစိုးပေဒီတကောင်မင်းနဲ့ငါနဲ့တွေ့ကြရောပေါ့။ခုနကလည်းမုတ်ဆိုင်နာမှာတခါတွေ့ခဲ့ပြီးပြီရောဆရာ။စိုးပေအသားတကြီးအဖမ်းခံပါလား။လက်နဲ့နဲ့ချင်းချောက်ရအောင်ပါလား။တန်ပါဆရာ။လူပါချင်းပဲဆရာမလက်နဲ့ပိုင်ကျွန်တော်ကိုချိန်ထားတာကြာလာပြီမောင်ဆန်ရှာကပွဲကိုခဏအပြေးပြေးသွားရောက်ခြင်းဖြစ်တဲ့အတွက်ကြောင့်မို့ဆောင်းမြဲဖြစ်တဲ့ဒီ၆လုံးပြူတနက်မပါပဲရှိခဲ့တာပါအဲ့ခါမှမောင်ဆန်ရှာကလည်းရုတ်တရက်ချီကပ်ပြီးစိုးပေရဲ့လက်နှစ်ဖက်ကိုချုံနောက်မဲ့ပြုတော့စိုးပေကအနောက်ကိုဖြတ်ကနေဆုပ်လိုက်ပြီးတော့စိုးပေကပြောပါတယ်ဒီလိုတော့အချောင်မအုပ်ပါနဲ့ဆရာဆရာလက်နဲ့မပေါင်ကျွန်တော်မှလည်းဒီမျိုးတော့ပါပါရဲ့ဒါပေမဲ့ဆရာကလက်ဝဲထိုးကောင်းလှတယ်လို့ကြားဘူးတယ်။
တပွဲတကြီးစံကြဆိုလာစရာလကလေးကတော့ကောင်းနေကွာဆိုးပြီးစတဲ့သူမှဆိုးသွင်းတဲ့သူကြောင့်ဖြစ်တယ်လို့မောင်စံရှောင်းကိုလည်းများစွာယူသေးကိုင်းညွတ်ခြင်းရှိပြီးလက်ဝေးသက်ကောက်တဲ့သူကြောင့်ဖြစ်ခဲ့တော့နမေကြောကြားလာတဲ့မောင်စံရှာနဲ့လက်တီးချင်းဆိုင်ရပေမဲ့လည်းအလွန်ပျော်ရွှင်ပွဲကောင်းနေတယ်လို့အောက်မိတဲ့လက္ခဏာနဲ့မိမိရဲ့တမျောက်ကိုအဝေးကိုလွှတ်ပစ်လိုက်တယ်။မောင်စံရှာကလည်းပေါင်စင်ချိုးတာကျွမ်းကျင်တဲ့သူကြောင့်ဖြစ်တော့တမျောက်နဲ့မခုခံပဲနဲ့လက်တီးချင်းဆိုင်လို့တဲ့လူဆိုးကိုလက်တီးချင်းပဲအနိုင်ရအောင်ဖမ်းကျင်တယ်လို့ဆိုပြောမှအင်ကြီးကိုချွတ်လိုက်တယ်။ဆိုးပေကလည်းအဲ့လိုပဲအပေါ်အင်ကြီးကိုချွတ်လိုက်တယ်။အဲ့လက်ဝိပွဲမှာလူကြုံနှစ်ယောက်ရဲ့လက်ဝိပွဲဖြစ်တော့ကျွန်တော်ကိုယ်တိုင်မမြင်လိုက်ရတာကိုအများကြီးဝန်းနေမိပါတယ်။အဲ့ဒီသူတို့နှစ်ယောက်ကလည်းအင်ဂျီတွေကိုချွတ်ကြပြီးတဲ့နောက်မှာတယောက်မျက်နှာကိုတယောက်စစ်စစ်ကြည့်ပြောမှ3စက္ကန့်လောက်ရှိကြတော့မောင်ဆန်ရှာကအရာကမြင့်တယ်၊ကြစ်လက်တဲ့ကိုပေါင်းရှိတယ်၊အင်္ဂလိပ်လက်ဝိမြန်မာလက်ဝိနှစ်ခုစလုံးမှာကျင်လေတယ်။စိုးပေမှာတော့တောက်တင်းမာကျော်တဲ့ကိုလုံးရှိတယ်၊ခေါ်အားလေးကြီးရဲ့အတွက်လက်တီးရဲ့လည်းပြင်းတယ်အရက်နည်းနည်းလေးနှိပ်ပေမဲ့လည်းအရွယ်ငယ်တဲ့အတွက်အဆုစုပေါင်းလိုက်မယ်ဆိုရင်တော့ညီယုံလောက်ပဲဖြစ်တာပေါ့ဒီဦးထက်ဒီဦးအစမတန်တာလွန်တာတော့မရှိဘူးနှစ်ဖက်လုံးတော့စိုက်လောက်ပေးပါတယ်ညီဆိုင်ရက်နေကြပြီးတဲ့နောက်မှာစူးပေကအယွန်းဆုံးဘဲလက်သီးကိုလွှတ်လိုက်တော့မောင်ဆန်ရှာမှာလက်တောင်တော့မခက်ရသေးခင်လက်ဖူးကိုထိသွားတယ်ဘဲလက်သီးဆွဲတဲ့အတွက်ကြောင့်မလို့စူးပေကဘဲရောညာပါစက်ခန်စက်ခါတွင်းလေတော့စူးပေရဲ့လက်သီးသုံးချက်ကိုမောင်ဆန်ရှာကတစ်ချက်တည်းပြန်ပြောင်းမထိုးနိုင်နေ။စိုးပေကအရက်ကိုလင်းမြန်တဲ့အချိန်မှာမောင်ဆန်ရှာကိုပတ်ချံလှည့်ပြီးအောင်မှလက်ဝဲနဲ့နှဘေးကိုပဲဖြစ်ဖြစ်လက်ရနဲ့မျက်နှာကိုပဲဖြစ်ဖြစ်ဘလဝေရှုပ်အောင်လက်သီးမိုးရွာလေတော့မောင်ဆန်ရှာမှာတစ်ချက်တစ်ချက်ပဲပို့ပြီးအောင်မှထိုးတော့စိုးပေရဲ့လက်သီးတွေကိုခေါင်းငုတ်တာပဲဖြစ်ဖြစ်အနောက်ခြေတလန်းဆုပ်တာပဲဖြစ်ဖြစ်နှဘေးကိုယုတ်ရက်တိမ့်ဖယ်သွားတာပဲဖြစ်ဖြစ်ရှောင်ရှားလှိတာပါစိုးပေကလည်းမိမိရဲ့လက်သီးတွေကကောင်းမစွဲတဲ့အတွက်ကြောင့်အရှိထဲရတော့အာထုတ်ပြီးတော့ခြာရပက်လက်ပြီးခုံလွားပြေးသွားရင်းနဲ့အတင်းချင်းနီးအတင်းနင်းထိုးတက်လေတော့မောင်ဆန်ရှာလည်းခြေလမ်းကိုမပြတ်စေဘဲနဲ့တိုင်းကွက်ကြနေပြီးတော့မတုံမလုံခက်အီအီနဲ့ခုခံလိုက်တာ3မိနစ်လောက်ကြာတဲ့ခါမှာစိုးပေကနည်းနည်းလေးဟိုက်လာတော့မောင်ဆန်ရှာမှာလူခွန်အားကိုမထုတ်ရသေးတဲ့အတွက်လက်လက်ဆက်ဆက်ပဲရှိသေးတယ်အဲ့ဒီအချိန်နေစပြောမှမောင်ဆန်ရှာကဘဲနဲ့ထိုးမယ်ပြုတော့ညာလက်သေးဝဲဖြစ်ဖြစ်ညာနဲ့ထိုးမယ်လို့ခြောက်လန့်ပြီးဘဲလက်တီးဝဲဖြစ်ဖြစ်စိုးပေရဲ့နှဘေးတစ်ဖက်တစ်ချက်စီကိုထိုးလိုက်တော့စိုးပေမှာဟိုက်တာထက်ပိုပြီးတော့မှဟိုက်လာတယ်။အခုတိုင်းသွားခင်မယ်ဆိုရင်တော့စိုးပေကအကြာရှိခံမှာမဟုတ်တော့ဒီအကြောင်းကိုစိုးပေကလည်းသိရနေတူတယ်။ဒီကဲလို့လက်တီးချင်းမဆိုင်ပဲလက်လွတ်ထွက်ပြေးမယ်ဆိုရင်တော့ပြေးနိုင်သေးတာတော့မှန်တယ်။ဒါပေမဲ့မောပန်းနေတဲ့လူတယောက်ကမမောတဲ့လူတယောက်ကိုလွတ်အောင်ပြေးနိုင်ဖို့မတက်နိုင်တာကြောင့်ကိုလည်းစိုးပေကလည်းသိရနေတူတယ်။ဒါကြောင့်မလို့စူပီကအရှိကလိုမျိုးပဲအတင်းနေပြီးတော့မှမထိုးတော့ပဲအမောပြေလောက်အောင်ပဲခုခံယုံပြုတ်လောက်တော့မောင်ဆန်ရှာကလက်ဝဲနဲ့ရှင်ဝါကိုထိုးတလူလိုလှုပ်ပြီးတဲ့နောက်မှာလက်ရာနဲ့ပချိတ်ကိုကော်ပြီးတော့မှထပ်လိုက်တော့စူပီကခြာလပက်လက်သွားဒါပေမဲ့လဲလောက်အောင်တော့မရှိဘူးမောင်ဆန်ရှာမှာလဲလူမတက်နာကျင်နေတဲ့သူတယောက်ကိုဖိပြီးတော့မှထိုးဖို့အလိုမရှိပေမဲ့လေဝိုတရားအတိုင်းမရှောင်နိုင်တာဖြစ်တဲ့အတွက်ဆိုးပေကမူးဝေလည်းရှိနေစဲမှာပဲမောင်ဆန်ရှာရဲ့လက်ဝဲလက်တီးကဆိုးပေရဲ့နေရောင်ကိုပြင်းစွာပဲထိတွေ့သွားတာဆိုးပေကတဲထဲမှာဂျွန်းပြန်သွားပြီးတော့လဲကျသွားပါတယ်ဒီတော့နောက်ဆုံးလက်တီးပဲလို့မောင်ဆန်ရှာကမျှော်လင့်နေစဲမှာပဲဆိုးပေကတဲထဲကနေရုတ်ရက်လှူလဲပြီးချပြဲနောက်အချိန်မပြတ်ခုခံပြန်တယ်အဲ့ဒီခါမှလေမောင်ဆန်ရှာအံ့ဩပြီးတော့မှဒီစကြရတော့နောက်ဆုံးအဆက်လက်သီးပဲလို့အောက်မိပြီးတော့မှဇိုးပီရဲ့မီးစင်အောက်ကိုလက်ရလက်သီးတို့အားလွတ်တော့မယ်လို့ပြုနေတဲ့ချိန်မှာပဲဇိုးပီရဲ့လက်ရလက်ကရုတ်တရက်မြောက်လာပြီးတော့မှရှက်ကနေကြားရပြီးတဲ့နောက်မှာမောင်ဆန်ရှာမှာမျက်နှာကိုလက်နှစ်ဖက်နဲ့ပိတ်ပြီးတော့မှနေရတာအကြောင်းကတော့ဇိုးပီကတဲထဲမှာလဲသွားတဲ့အခါမှာတဲကိုဆုပ်ယူလာပြီးတဲ့နောက်မောင်ဆန်ရှာရဲ့မျက်နှာကိုပဲ့လိုက်တဲ့အတွက်ကြောင့်မလို့မျက်စိတဲကိုတဲတွေဝင်သွားတဲ့အကြောင်းပဲဖြစ်ပါတယ်ဒါကြောင့်မလို့စိုးပေကပြောပါတယ်မတက်နိုင်ရောဆရာကြီးမနိုင်တော့နိုင်တဲ့နည်းနဲ့ကင်ရတာပါပဲကင်နင်းရပြောရောဆရာအဲ့လိုပြောပြောမှစိုးပေကထွက်သွားတယ်မောင်ဆန်ရှာကမျက်စိကိုဆံပြောမှရှောက်သွားပြီးတော့မျက်စိကိုရေထဲမှာဖွင့်ပြီးရင်တော့သဲတွေထွက်တဲ့အခါမှပဲရေစိတ်ရက်နဲ့တက်လာခဲ့တာနင်းအိမ်ကိုရောက်သွားတဲ့အခါမှကျွန်တော်အိတ်ပြောလဲရှိပြီဖြစ်တော့
မောင်စင်ရှာမှာစိတ်မချင်းနဲ့တည်တာဖြစ်တဲ့အတွက်ခြောက်လုံးပြူတဲ့နဲ့ကိုရှူပြီးတော့စိုးပေကိုရှာဖွေဖို့စိတ်ကံကိုသွားပြန်တယ်။ရေစိမ့်နဲ့မလန်းမကန်ကိုရောက်သွားတဲ့အခါမှာလူတစ်ယောက်ကမြစ်ဖက်ကိုမျက်နှာမူပြီးတော့မှတစုံတစ်ခုကိုမျောကြည့်နေတာကိုလိုက်ရမှမြင်နေရတာ။အဲ့ဒီသူကတော့စိုးပေမဟုတ်။စိုးပေမဟုတ်တာတော့ဘလို့အကျန်စီနဲ့တယောက်တည်းလိုက်ရောက်ပြောင်းမှစောင့်ဆိုင်နေတာကိုတော့သိလိုတာနဲ့ပဲ။အဲ့ဒီသူမမြင်အောင်မြေပေါ်မှာအလျားလိုက်မှောက်ပြောင်းမှချောင်းမြောင်းကြည့်ရှုလိုက်တယ်။အဲ့သူကစလိတ်ညှိဟန်တူပါတယ်။ဒါနဲ့ပဲမိချစ်ကိုချစ်ပြီးတော့မှစလိတ်ကိုလည်းမိမညစ်ပဲနဲ့မိချစ်ဆန်ကိုရမ်းပြောင်းမှပြနေ။အဲ့ဒီအတိုင်းပဲ၃ချိန်လောက်ပြစ်လုပ်ပြီးမဲ့လဲမြင့်ညာအရက်မှာတမတ်ခက်တန်ကိုရုတ်တရက်ကြရတယ်။အဲ့ဒီခါမှာမောင်ဆန်ရှာကဘလို့အချိန်အချက်ပေးရလဲဆိုပြောင်းမှတွေးတောနေတဲ့အချိန်မှာပဲ Diagonal ဆိုတဲ့တနက်တန်ကြာပြဲနောက်သူကြည့်နေတဲ့သူကရုတ်တရက်ကိုလဲသွားတာ။မောင်စင်ရှာလည်းနည်းနည်းလေးလှောက်ရှားခြင်းတော့မရှိပဲနဲ့အဲ့ဒီနေရာနေငြိမ်ဝင့်စွာရှိနေရနေလူတယောက်ကစိတ်ကန်းကနေပြည့်ကျက်လာပြောမှလဲနေတဲ့သူရဲ့အနည်းမှာဒူးထောက်ပြောမှလန်လောရှာပွေနေတာအဲ့ဒီခဏမှာမောင်စင်ရှာကဟေးဆက်ကလေးလက်မြောက်မမြောက်ရင်ပြစ်လိုက်မယ်နော်လို့ပြောတော့ခြောက်လုံးပြူနဲ့ချိန်ရွယ်ထားလိုက်တာအဲ့ခါမှာဆက်ကလေးဆိုတဲ့သူကလက်ကိုမမြောက်ပဲနဲ့ခြောက်လုံးပြူကိုကင်ပြောမှအတန်ကြားတဲ့ဘက်ကိုရှာပွေနေတာမောင်စင်ရှာတော့အဲ့ဒီခါမှာပြည့်ခွင့်တင်တာမှန်ပြီမဲ့လေမိမိကအလျားမောက်နေတဲ့အဖြစ်ကိုအားကိုးနေတဲ့အတွက်နောက်တစ်ချိန်ချက်ပြောမှဟေးမင်းတက်နဲ့ကိုချလိုက်မချရင်မင်းကိုငါချလိုက်မယ်ဆက်ကလေးမှာတတိကောင်းတဲ့သူတယောက်ဖြစ်တဲ့အတွက်လက်နဲ့ကိုမချပင်နဲ့အတန်ကြားရင်နေရာကိုရမ်းရော်ပြောမှပြစ်လိုက်တာကြီးစံကမောင်စင်ရှာနဲ့တမိုင်လောက်အတွင်းထိမှန်ပြောမှသဲတွေကမောင်စင်ရှာရဲ့ပါးကိုခက်ဆင်သွားတယ်အဲ့ဒီခါမှာလေမောင်စင်ရှာကတနက်နေ့တီတီချာချာချိန်ပြောင်းမှဆက်ကလေးရဲ့လက်ရပဲပခုံးကိုပြစ်ချိုးလိုက်တာဆက်ကလေးကလည်းလဲသွားတာနဲ့တပြိုင်နဲ့မောင်စင်ရှာကရန်သူကုန်ပြီလို့ထင်ပြောင်းမှပြေးသွားတော့မြစ်ဘက်ကနေတနက်တန်တဲ့ချက်ကြားရပြီးတော့မှကြီးစံတွေကလည်းနေရွက်နာမှာဝီကနေတီးသွားတဲ့အတွက်ကြောင့်မလို့ဂျပန်အလျားမောက်လိုက်ပြဲမာတယ်အဲလိုအလျားပေါက်ပြီးတော့မှမောင်စင်ရှာကမိမိရဲ့နေရာကိုရန်သူတွေသိမှဆိုတဲ့အတွက်ကြောင့်မလို့မွေလိုမျိုးပဲတွန့်လိုက်ပြောင်းမှတဖြည်းဖြည်းရွေ့ပြီးသွားခဲ့တော့ပေ90လောက်သွားမိတဲ့အခါမှာကိုင်းပင်ရဲ့အတွင်းကိုရောက်သွားတဲ့အတွက်ငြိမ်ဝှက်စွာနေရပြန်ပါတယ်။အဲဒီအခါမှာဆက်ကလေးရဲ့တန်နဲ့ဟဲ့ရီတတိထားရင်တော့ကိုင်းတော်တွေရောက်သွားပြီလို့။အော်ဟစ်တတိပြီးတော့အဲဒီအခါမှာလူနှစ်ယောက်ကမောင်ဆန်ရှာအရှိဥစွာရှိနေတယ်ဆိုတာကိုနေရောက်ညက်ဖမ်းမယ်လို့တစ်ဖက်တစ်ချက်ဝိုင်းပြောင်းမှလာလဲရှိနေတာပါ။အဲဒီသူတို့ကမောင်စင်ရှာလူမျိုးပဲမြင်မှာအလျားမောက်ပြီးမှလာကြတာပါမောင်စင်ရှာကတော့ကိုင်းပင်တွေချားကနေချောင်းမြောင်းလေးရှိတော့တွားပြီးမှလာနေတဲ့အရာဝတ္ထုကိုမြင်တဲ့အတွက်တနက်နဲ့ပြစ်လိုက်ပြီမဲ့လေအပြစ်စုဖွဲ့ရမရှိဘူးအချီးနီးသက်ဖြစ်တာကိုမနစ်သက်တဲ့လူကြောက်ဖြစ်တဲ့အချိန်ချက်ကောင်းကိုချောင်းပြောင်းမှတဟုန်နဲ့ခုန်လိုက်ပြီးတော့အဲ့ဒီသူရဲ့တနက်ကိုရှာအောင်ဝင်လူလိုက်တယ်အဲ့ဒီသူကလည်းခွန်အားပလာကြီးမာတာဖြစ်တဲ့အတွက်မနိုင်မနေမရှိနေတဲ့အချင်းရုတ်တရက်တနက်တန်ကြာပြီးတဲ့နောက်မှာမိမိနဲ့လုံထွေးနေတဲ့သူကပျော့ခွေပြီးကြာသွားတယ်။အကြောင်းကတော့ပြစ်လိုက်တဲ့တနက်ကမောင်ဆန်ရှာကိုမချိပဲအချင်းချင်းထိမှန်သွားတာကြောင့်ပဲဖြစ်ပါတယ်။အဲဒီခါမှာမောင်ဆန်ရှာမှာရန်သူတယောက်ပဲကျန်တော့တာဖြစ်တဲ့အတွက်အတန်ကိုဖြတ်ပြီးမိမိဟေးငါလူလာတော့ဟေးအဲ့လိုပြောလိုက်တော့လူတယောက်ကမိမိရှိရာကိုပြေးလာပါတယ်။အနည်းကိုရောက်တာနဲ့တပြိုင်နက်မောင်ဆန်ရှာကတနက်နဲ့ချစ်တော့ကိုပြစ်ချိုးလိုက်တော့အဲ့ဒီသူကတလိကောက်ကွင်းလဲသွားတယ်။မောင်ဆန်ရှာကလည်းရုတ်တရက်ထပြီးတနက်ကိုလှူယူတာနဲ့တပြိုင်နက်ဆက်ကလေးရှိတဲ့အရက်ကတနက်တန်းကြားပြန်လေတော့ဆက်ကလေးမှာလက်ရလက်ကျိုးနေတဲ့အတွက်လက်ဝဲလက်နဲ့ပြရတာကြောင့်မောင်ဆန်ရှာကိုမထိမှန်နိုင်ပါဘူး။အဲ့ဒီခဏမှာအုပ်အုပ်ကြွကြွဖြစ်သွားတဲ့အတွက်ကျွန်တော်ကအဲ့ရကနေလက်နိုးပြီးတော့အကျိုးကြောင့်မိမြန်တော့တနက်တန်းတွေကြားရကြောင်းသိရှိရနေပဲလက်နဲ့ကိုဆွဲကင်ပြီးရွာသားရင်နဲ့အတူတနက်တန်ကြားတဲ့နေရာကိုပြေးသွားပါတယ်ကျွန်တော်တို့ရောက်သွားကြတဲ့အခါမှာတယောက်တော့သူကဘူကောင်းမှာတနက်တန်ရနဲ့တေးဆုံးပြီးတယောက်တော့သူမှာရင်ဝမှာတန်ရနဲ့အသက်ကုန်နေတာပါဆက်ကလေးဆိုတဲ့သူမှာလက်ရပဲပခုံးမှာတန်ရနဲ့ပဲဖြစ်ဖြစ်တယောက်တော့သူမှာတော့ခြေတော့ကျိုးလက်ရှိနေတာဖြစ်တဲ့အတွက်မောင်ဆန်ရှာမှာစူပီကလက်သီးနဲ့ချိုးခဲ့တဲ့တန်ရကလွယ်ပြီးအနာတရထိခိုက်ခြင်းမရှိပါဘူးမောင်ဆန်ရှာမှာအဲ့လိုသူတွေဟာတစုံတစ်ခုသောဝတ္ထုပစ္စည်းတွေကိုအကြောင်းပြုပြီးတော့မှအသက်ကိုဆွလွတ်တိုက်ခိုက်ကြတာဖြစ်တယ်ဆိုတာကိုကောင်းစွာယုံကြည်ကြပြီးတာဖြစ်တဲ့အတွက်ပရမတ်တနဲ့ပြည့်ကျင်ခံရတဲ့သူရဲ့အလောင်းမှာအင်ဂျီအိတ်တွေကိုစမ်းသပ်ရှာဖွေတော့
အင်ဂျီအိတ်အတွင်းမှာစားရစားကိုတွေ့ရှိရပါတယ်။မောင်ဆက်ရှားကအဲ့ဒီစားကိုစိတ်အားကြီးစွာထုတ်ယူပြီးအောင်မှမိအောင်မှကြီးလိုက်တော့စာအိတ်ပေါ်မှာတော့အင်္ဂလိပ်ဘာသာနဲ့လွတ်လပ်ခြင်းစွန့်စားမှရမယ်ဆိုတဲ့စလုံးနှလုံးကိုတွေ့ရှိရတယ်။အဲ့ဒီနောက်မှာအတွင်းမှာတော့ဖောက်ပြီးကြည့်တဲ့အခါမှာမောင်ဆက်ရှားမှာကြက်တီတီမတက်အော်စွာငေးကြည့်နေတာပါ။အကြောင်းကတော့စာအိတ်အတွင်းမှာတွေ့ရှိရတဲ့အရာဝတ္ထုကအဖိုးတန်ပစ္စည်းမဟုတ်ဘူး။အိုချမ်းပတ်တစ်ခုပဲဖြစ်နေတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။အော်ရာတွေပြပြောက်သွားပြီးတဲ့နောက်မှာမောင်ဆန်ရှားကရွာသူရသားတွေကိုအကျိုးအကြောင်းပြောပြပြီးတော့အလောင်းနေတဲ့လူနာတွေကိုပသိမ်မြို့စည်းရုံကိုတင်ပို့စီပြီးမှပဲကျွန်တော်နဲ့အတူရွာသူကြီးအိမ်ကိုပြန်လာခဲ့ပါတယ်။အဲဒီရောက်တဲ့အခါမှာမောင်ဆန်ရှားကဘိုးမတီပဲနဲ့မြေးသည်ဆိုတဲ့စကားပုံကစက်ကလေးမှလာပြောင်းမှဖြောင့်နေပြီးကိုသိမ်မောင်ရဲ့အေးသူ့ရန်တော့ပြေးအေးသွားပြီ။ဒါမဲ့ဆိုးပီရဲ့ရံကလူသေးတယ်။ဆိုးပီကလည်းဒီထဲမှာပါလာသလားဗျ။ခမည်းဘယ်တုန်းကတွေ့လိုက်လို့လဲလို့မေးလိုက်တော့မောင်ဆန်ရှားကခက်ဆဆောကဆိုးပီနဲ့လက်တီးချင်းရှင်ပြိုင်ပြောင်းမှထိုးတက်ရတာတွေကိုပြန်ပြောပြပါတယ်။နေပါဦးဗျာဒီအိုချမ်းပတ်ကဒူးစန်းလာကြည်လား။ဒီအတွက်နဲ့အသက်သေခံရအောင်ဘာအများအရေးကြီးလို့လဲဗျာ။နေအောင်လေကိုသိမ့်မောင်အချိန်တန်တော့နောက်ပိုင်ကန်းလိုက်မှာပေါ့ဗျ။ညလည်းတော်တော်နဲ့ပြီးအိတ်ကြဆုမနေ့မိုးလင်းတဲ့အခါမှာကျွန်တော်မှခေါင်းကိုက်တဲ့ဝေဒနာတက်တာသွားတော့ညအခါကအเจ้าနေကိုစဉ်းစားဆင်ခြင်လက်ရှိတဲ့အချိန်မောင်ဆန်ရှားမှာတော့မနေ့ဆွဆွားထွက်သွားတယ်ဆိုတာကိုသိရပါတယ်။ကိုးနိုင်အချိန်လောက်မှာတော့မော်တော်ဘုတ်တစ်စင်းစိုက်လာတဲ့အတန်ကိုကြားလိုက်ရပြီးနောက်မောင်ဆန်ရှားကလည်းအိတ်ပေါ်ကိုတက်လာတော့ဘေးပြောက်နေရလဲဗျာ။ခမားစည်းလာတဲ့မော်တော်ဘုတ်လား။ဘေးကအဟောက်ရမှာလဲ။ဒါပေမဲ့ကိုသိမ့်မောင်ရတုတ်ထင်းတဲ့အတိုင်းမှန်ရင်တော့မော်တော်ဘုတ်ရှင်ကအိုချံပဲကိစ္စနဲ့လာတာနဲ့တူတယ်ဒါပေမဲ့မကြခင်တီးရလိုက်မှာပေါ့ကွာတီးခင်ပြောမှာစောက်ကြပါဦးမိုးတဲ့ချင်းလောက်မှာကလားလူမျိုးတယောက်ကသူကြီးအိမ်ကိုလာရောက်ပြီးဧည့်သည်တွေနဲ့တွေ့လို့ကြောင်းသူကြီးကိုပြောတော့ရွာသူကြီးကကျွန်တော်တို့ရှိတဲ့အိမ်ပေါ်ကိုညွှန်ပြလိုက်တဲ့အတွက်တက်လာပါတယ်ထိုင်မမိတ်ဆွေရန်ကောင်ကရောက်လာတယ်မှတ်တယ်ခမည်းဦးစံရှာမလားခမည်းလည်းဣသရယ်ဟုတ်လားခမည်းအဆုံးတော့ပေါ့ခမည်းလည်းဒလဟိုစီလန်းကကုံဆုံဆိုင်မနေကြပေါ့အဲ့ဒီမှာကလာကကြည်နေပြောမှခမားနဲ့အတူတူလားအတူတူပါပြောစရာရှိပြောတာပြောပါယုံကြည်ရပါတယ်ညကခမားဘာရလဲကျုံရတာခမားသိပြီမလားခမားရတဲ့ပစ္စည်းကိုကျုံရောင်းမှာငွေ900ပေးပါမယ်ဘယ်အတွက်ဘယ်အတွက်ပဲဖြစ်ဖြစ်မမေးပါနဲ့ခမားငွေ900ရိုက်ပြီးရောမလားဟုတ်ဒီမှာငွေ900အဲ့လိုပြောပြီးကလာကြီးကတရားတင်စကူ5ချက်ကိုထုတ်ပြပါတယ်မော်ဆန်ရှာကဦးခေါင်းကိုရန်လဲရှိနေတဲ့အတွက်ကလာကြီးကလည်းတည်ရဲ့အဲ့အထက်ကနောက်ထပ်ငွေစက်ကူတွေကိုထုတ်ပြီးတဲ့နောက်ကိုင်ပြားတစ်ထောင်ပေးပါမယ်ပေးတာပေးပါဘယ်အတွက်အသုံးကျကြောင်ပြောရင်တော့ပေးချင်ပေးမယ်လို့မဟုတ်ရင်တော့တထောင်ပေးရင်တော့မပေးဦးကွဲကလေးခမည်းမဘာအသုံးကျလို့လဲငွေတထောင်ရရင်မတော်သေးဘူးလားကိုင်ပြားငွေတထောင်900ပေးမယ်အဲ့နောက်မှာကလာကြီးကမောင်ဆန်ရှားကိုချောမော်တာပဲဖြစ်ဖြစ်ဆလံပေးတာပဲဖြစ်ဖြစ်အမျိုးမျိုးပြောပေးမယ်လေမောင်ဆန်ရှားကဘလိုနည်းနဲ့မှပြန်ပြောမပေးနိုင်တဲ့အကြောင်းဒီကလေးမိမိကပစ္စည်းမှန်ခဲ့မယ်ဆိုလို့ရှင်တော့ရုံမှာရှောက်ထားတောင်းဆိုနိုင်တဲ့အကြောင်းအဲ့လိုပြန်ပြောတော့ကလာကြီးကလည်းလက်လျှော့ပြီးပြန်သွားပါတယ်အဲ့ဒီနေ့တနေ့လုံးမောင်ဆန်ရှားကစီးတံကိုမပြတ်အောင်တောက်ရှူပြီးအကြံထုတ်နေတဲ့အခါမှာညနေခင်းတိုင်းရောက်တာနဲ့တပြိုင်နက်ထိုင်ရန်ကနေရုတ်တရက်ထားပြီးကဲတစ်ချက်တော့စမ်းကြည့်လိုက်အောင်မဟိအဲ့လိုပြောပြောမှရွာသူကြီးကိုခေါ်ပြောမှနေရောက်သားတိုက်ပင်လဲရှိနေကြတာပါအဲ့ညကိုးနိုင်အချင်းလောက်မှာကျွန်တော်နဲ့မောင်ဆန်ရှာတို့ကစွန့်ညီတတိပစ္စုံနဲ့ရွာသား6ယောက်ကိုရွေးချယ်စုဆောင်ပြီးအောင်မှဆုလက်အမြောက်အများရဖို့ရှိတဲ့အကြောင်းနဲ့မောင်ဆန်ရှာကပြောဆိုတော့ဒုတ်လက်အစာရှည်လက်နဲ့ကျင်းနဲ့ရေစိတ်ကိုတိတ်တဆိတ်ဆင်းတက်လာကြပါတယ်ရေစိတ်နီးကိုရောက်တော့မောင်ဆန်ရှာကရွာသားတွေကိုဂိုင်းတော်ထဲမှာဝတ်ထားခဲ့တော့ရေစက်ကိုကျွန်တော်နဲ့အတူဆင်းပြီးမိချစ်ကိုချစ်ပြီးတော့ရံပြောင်းမှပြပါတယ်အဲ့လိုပဲ၃ချိန်လောက်ပြုတ်လုပြီးတော့မှပညာကသမတ်ခတ်တန်ကြားရတဲ့အတွက်ညီဝတ်စွာစောင့်နေကြတာပါသမတ်ခတ်တဲ့အတန်ကတဖြည်းဖြည်းနီးကပ်လာပြီးနောက်ဆုံးမှာတော့လာရောက်မှမြင်နိုင်လောက်အောင်ချီးကပ်လာပါတယ်အဲ့ဒီနောက်ကမ်းမှာစိုက်ကပ်လာပါတယ်ကမ်းမှာစိုက်ကပ်ပြီးတော့ကလာကြီးတယောက်ကကျွန်တော်ရှေ့နေရာကိုရှောက်လာပြီးအင်္ဂလိပ်ဘာသာနဲ့လွတ်လပ်ခြင်းလို့ပြောလိုက်တော့မော့ဆန်ရှားကစွန့်စားမှရမယ်လို့တက်လက်စွာနဲ့ပြန်ပြောမှပြောပါတယ်အဲ့နောက်မှာကလာကြီးကအထိမ်မက်ပေးပါလို့ပြောတော့မောင်ဆန်ရှားကအိုချမ်းပတ်ငယ်ကိုစာအိတ်နဲ့ထုတ်ပြီးတော့မှပြပါတယ်
ကလာကြီးကမိမိရဲ့အိတ်ကဦးချမ်းပတ်ငင်နဲ့ဆက်ဆက်ပြောင်းမကြည့်တဲ့အခါဆက်ဝိုင်းလူမျိုးဖြစ်သွားတော့စိတ်တင်းနေတဲ့အတွက်ခဏလောက်ဆိုင်းပါအောင်လို့ရေစိတ်ကတည်ရဲ့အိတ်ကြီးတစ်လုံးဆွဲကတင်နေတာပါအဲ့ဒါကိုမောင်ဆန်ရှားလက်ကိုပေးအပ်တဲ့အခါမှာမောင်ဆန်ရှားကဝင်လေကြည့်ရှုတော့ဒဲရောက်တုတ်ထားတဲ့ခြောက်လုံးပြူးတက်နက်ကလေးတွေမြောင်များစွာပါရှိတာကိုတွေ့မြင်ရပါတယ်အဲ့ဒီတစ်ခဏမှမောင်ဆန်ရှားကကျွန်တော်ကိုအချက်ပေးလိုက်တဲ့အတွက်ကျွန်တော်အဲ့ဒီသူကိုတက်နက်နဲ့ချိန်ရွယ်ပြီးတော့မှမမြောင်လိုက်လို့အမိတ်ပေးလိုက်တော့အဲ့ဒီသူကလည်းလက်ကိုမြှောက်လိုက်ပါတယ်။မောင်ဆန်ရှားမှာတော့ရွာသားတွေကိုအချက်ပြီးခွန်ရင်ပြေးတဲ့နောက်မှာတံပန်ရှိနေရာကိုပြေးသွားကြတော့ကလာ၃ယောက်ကိုထပ်မံပြောမှဖန်စီရမိပါတယ်။အဲ့ဒီအမှုကိုရုံးမှစစ်ဆေးတဲ့အခါကလာတွေမှာဘော်ရှေဗစ်အသင်းသားတွေဖြစ်တယ်ဆိုတဲ့အကြောင်းအဲ့ဒီအသင်းသားတွေမှာမြန်မာပြည်မှာလည်းရှိတာဖြစ်တဲ့အတွက်မိမိတို့ရဲ့ရွေချက်ချမြောက်စေဖို့အတွက်လက်နက်တွေကိုရုရှားပြည်ကတိတ်တဆိတ်တင်ဆောင်လာတာဖြစ်တယ်ဆိုတဲ့အကြောင်းအဲဒီကလာရီမှာအိန္ဒိယပြည်မှာရှိတဲ့အသင်းသားတွေစီကိုလက်နက်တွေကိုအဲဒီရွာအနှင်းမှာဖြစ်တော့မှားပြောင်းမှအနှင်းမိမှာစိုးရင်တဲ့အတွက်အိုချန်ပက်ကွဲတစ်ခုကိုနှစ်ခုဖြစ်အောင်ဖက်ပြီးတော့တစ်ခုကိုတင်ကူးပြောင်းမှပို့ထားနေတဲ့အကြောင်းဒီလိုနည်းနဲ့ပဲအတူအပါပြုတ်လုချင်းပြီးရနေလုကင်းနိုင်မယ်ဆိုပြောင်းမှအိုချန်ကွဲပြနိုင်တဲ့သူကိုလက်နက်လာအပ်သူကကျင်းနောက်အောင်စစ်ဆေးပြီးလွယ်အပ်ပြီးထားခဲ့ဖို့ဖြစ်တယ်ဆိုတဲ့အကြောင်းသိရှိရပါတယ်မြန်မာပြည်ကအစ္စရယ်နဲ့အတူတခြား၃ယောက်တွေမှလည်းပြည်မှုထင်ရှားတဲ့အတွက်ထောင်တဲ့အသီးသီးကြားခံရလေတော့တယ်ဝတ္ထုလေးကတော့ဒီလောက်လေးပါပဲရှင်အခုတင်ဆက်ပေးသွားတဲ့ဝတ္ထုလေးကြိုက်နေတဲ့ရင် channel လေးကို subscribe လေးနဲ့ဖေးနှာနှူတီဘဲလေးနှိပ်သွားဖို့မမေ့ပါနဲ့နော်ဆုံးထင်တာထောက်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါရှင်